ပရိသတ်များအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်တွေကိုဒီတစ်ခေါက်မှာပြောပြပေးခြင်းတဲ့အကြောင်းအရာကတော့ကမ္ဘာအမိုက်စာဆွေးဆောင်တွေအကြောင်းပဲဖြစ်ပါတယ်နိုင်ငံတိုင်းမှာကိုယ်နိုင်ငံကိုကာကွယ်ဖို့အတွက်စစ်တပ်တွေရှိကြပါတယ်စစ်တပ်တွေမှာရှိတဲ့ဆွေးဆောင်တွေကိုလည်းဟစ်တွေတိုးတက်ပြောင်းလဲလာတာနဲ့အမျှခင်မေပြီးတော့အစဉ်တန်းမြင့်မြင့်နဲ့ပိုပြီးကောင်းအောင်တည်ထွင်လာ
ုပြောပြပေးသွားပါမယ် US Army က Future Force Warrior Whistle ပထမအဦးဆုံးတစ်ခုအနေနဲ့အမေရိကန်နိုင်ငံ US Army က Future Force Warrior လို့ခေါ်တဲ့စစ်ဝစ်ဆုံအကြောင်းကိုပြောပြပေးပါမယ်အခုနောက်ပိုင်းမှာစစ်ရုပ်လိုဝစ်ဆုံတွေလှုပ်လာနိုင်တာနဲ့အမျှ US Army ကသူတို့ရဲ့စစ်သားတွေကိုစစ်ဝစ်ဆုံထောက်ပံ့တာမှာအဆင့်မြင့်တင်လာကြတာပါဝစ်ဆုံတွေမှာခန္ဓာကိုယ်ရဲ့အခြေအနေကိုကြည့်လို့ရတာတွေဆက်သွယ်ရေးလွယ်ကူအောင်လုပ်လာတာတွေနဲ့ဝစ်ဆုံကိုဝစ်လိုက်တာနဲ့လိုက်ဖက်တောက်နေတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ရလိုက်တဲ့လူတွေအထိပါဖန်တီးထားကြတာပါ2020မှာဆိုရင် US Army ရဲ့ကြီးတက်အတွက် Nano Technology တွေ Exoskeleton နည်းပညာတွေနဲ့ Liquid Body Armor တွေပါတဲ့ဝစ်ဆုံကိုပါချပြတော့မှာပါဝစ်ဆောင်မှာပါမဲ့အစိတ်ပိုင်းတစ်ခုချင်းစီကိုလည်းနည်းနည်းလေးရှင်းပြပါမယ်။ Helmet လို့ခေါ်တဲ့ခေါင်းဆောင်နဲ့အုပ်ထုပ်မှာ GPS Receiver ပါပြီးတော့တီနေရာကိုလှမ်းပြီးတော့ကြည့်လို့ရနိုင်ပါတယ်။ Radio System နဲ့ဆက်သွယ်ရတဲ့ကြည်ကြဲပြန့်ပြန့်သုံးနိုင်တဲ့ Local Area Network LAN တွေပါရှိပါတယ်။ဝစ်ဆောင်မှာပါရှိတဲ့ Physiological State Monitoring System ကခန္ဓာကိုယ်မှာဝတ်ထားလို့ခန္ဓာကိုယ်ရဲ့အချက်အလက်တွေကို Monitor လုပ်လို့ရနိုင်ပါတယ်။နှလုံးခုန်နှုန်းတွေ၊သွေးခုန်နှုန်းတွေနဲ့ရေဓာတ်ပါဝင်မှုတွေကိုပါကြည့်လို့ရနိုင်တာပါ။အချက်အလက်တွေကိုစစ်တပ်သားနဲ့အုပ်ချုပ်တဲ့အရာရှိစီမှာလာပြီးတော့ပေါ်နေမှာပါ။နောက်တစ်ခုဖြစ်တဲ့ Liquid Body Armor ကတော့ Magnetorological အရေးကိုသုံးထားပါတယ်။အဲ့ဒီအရေးရဲ့ထူးခြားချက်ကတော့တန်လိုက်စက်ကွင်းတွေနဲ့အလုံးလုံးထားပါ။တန်လိုက်စက်ကွင်းတွေမရှိခင်ဆိုရင်အရေးအနေနဲ့ပဲရှိမှာပါ။လျှက်စည်းကြောင်းလေးတစ်ခုဖြတ်ပြေးတာနဲ့အရေးလိုပြော့ပြောင်းတဲ့အခြေအနေကနေတောင်တင်းမာကြောတဲ့အနေအထားကိုတစ်ဆက်ကန့်ရဲ့အပုံတစ်ထောင်အမြန်နှုတ်နဲ့ပြောင်းလဲသွားမှာပါ။နောက်ဆုံး Exoskeleton နည်းပညာကတော့ပေါ်ပါတဲ့ပစ္စည်းကိုအသုံးပြုထားပြီးခြေထောက်နဲ့စစ်သားတွေရဲ့ကြံ့ခိုင်မှုကိုတစ်ဆက်တည်းတွဲပေးထားတာပဲဖြစ်ပါတယ်။ရုရှားရဲ့ Rapid 3 Whistle နောက်တစ်ခုအနေနဲ့ကတော့ရုရှားနိုင်ငံရဲ့စစ်သားတွေအတွက်ဖန်တီးထားတဲ့ Rapid 3 Whistle အကြောင်းကိုပြောပြပေးပါမယ်။ Rapid 3မှာခေါင်းကနေခြေမအထိကိုကာကွယ်တဲ့ပစ္စည်းတွေပါတာပါ။တိုက်တေနီယံနဲ့လှုပ်ထားလို့ပေါ်ပါပြီးတော့စစ်သားတွေရဲ့ကြံ့ခိုင်မှုနဲ့ခံနိုင်ရည်အားကိုပါမြင့်တင်ပေးနိုင်တဲ့ Whistle မျိုးပါ။စေဘဆိုင်ရာတွေ၊ကင်းထောင်လန်းတာတွေနဲ့ပြင်းထန်ခံမန်းတာတွေကိုအုတ်ထုပ်ရဲ့စကရင်မှာပေါ်ပြီးတော့ကြည့်လို့ရနိုင်ပါပါ။ဝစ်ဆုံတစ်ခုလုံးမှာ helmet ခေါင်းဆောင်ကအရေးပါဆုံးနေရာမှာရှိနေတာပါ။စစ်သားကအဲ့ဒီ helmet ကိုဝတ်ထားရင်လေဘင်းကိုမနှာအောင်မှာဖန်တီးပေးထားပါတယ်။ helmet ကလည်းကြည်လဲကာပေးနိုင်ပြီးတော့သူ့ရဲ့ကြည်ကာ area က118 square inch ပါ။ကျန်တဲ့နေရာတွေမှာ mask ရဲ့မျက်မှန်ရဲ့ပါပါတယ်။မျက်မှန်နေရာကိုလည်းအစစ်မြင့်မြင့်ပြုလုပ်ထားပြီးတော့ကင်းထောင်လန်းတဲ့နေရာတွေမှာသုံးဖို့ရအပူချိန်ဖော်ပြတာတွေကျန်းမာရေးအချက်အလက်တွေပါဝင်မှာဖြစ်ပါတယ်။ခန္ဓာကိုယ်အထက်နဲ့အပြင်ရဲ့အပူချိန်တွေပြင်းမဲ့ရဲ့အချက်အလက်တွေကိုပါမျက်မှန်ရဲ့မှန်ကနေတစ်စက်မြင်နိုင်ပါပါ။ helmet ရဲ့အထက်မှာတော့အသက်ရှူပစ္စည်းကပါပြီးသားပါ။လက်အပိုင်းကိုတော့အများကြီးအစစ်မြင့်တင်ထားတာမျိုးတွေမလုပ်ပါဘူး။ဘာကြောင့်လဲဆိုရင်ဒီလိုအစစ်မြင့်တင်ပြီးတော့ပစ္စည်းတွေထပ်ထလိုက်တဲ့အခါမှာစစ်သားရဲ့လက်ကလေးသွားနိုင်ပြီးတော့ပြင်းမဲ့ကိုတေချာမချိန်နိုင်တော့မှမလို့ပါ။ဒါပေမဲ့လေဘုံစားတွေနျူကလ িয়ার တွေရဲ့ဓာတ်ကိုခံနိုင်တဲ့နိုင်ငံတစ်ခုကိုတော့တက်ပေးထားပါတယ်။ဘလို့မျိုးဆိုးွားတဲ့ရာသီဥတုမှဖြစ်ဖြစ်အခြေအနေဆိုးနေတဲ့အချိန်မှလည်းပုံမှန်လေပတ်နိုင်ပြီးတော့အချိန်အမြဲတမ်းမှန်တဲ့နိုင်ငံမျိုးကိုတက်ဆင်ထားတာဖြစ်ပါတယ်။ခန္ဓာကိုယ်ကိုကာကွယ်တဲ့ vest ကတော့ infrared line တွေကိုကာကွယ်ပေးပါတယ်။ပြီးတော့ကြည်စံကိုကာပေးနိုင်ပါတယ်။မီးလောင်ဒဏ်ကိုလည်းခံနိုင်ရည်ရှိပြီးတော့ရေဆိုးလည်းခံနိုင်ပါတယ်။ရာသီဥတုအပူဒဏ်ကိုချိန်မိဖို့အတွက်ဝစ်ဆုံအထက်ကအပူချိန်ကို -22 ကနေစပြီးတော့ချိန်မိနိုင်တာပဲဖြစ်ပါတယ်။ခြေထောက်ကိုလည်း titanium သုံးပေးထားပြီးတော့ weight ကိုချိန်မိပေးထားပါတယ်။ပိုပြီးမြ мян ဆန်ဆန်ပြေးနိုင်တယ်။ပိုပြီးတော့မြ мян ခုန်နိုင်အောင်ဒီဇိုင်းထွင်ထားတာပဲဖြစ်ပါတယ်။မီးလောင်ဒဏ်ကိုခံနိုင်တဲ့အပြင်ဘုံးစားကိုလည်းထနိုင်မှာပဲဖြစ်ပါတယ်ဂျာမနီရဲ့ IDZ system ဝစ်ဆုံနောက်တစ်ခုကတော့ဂျာမနီစစ်သားတွေမှာရှိတဲ့ IDZ လို့ခေါ်တဲ့ system အကြောင်းကိုပြောပြပေးပါမယ် IDZ စစ်သားတွေဟာကြီးကား bus တွေ nuclear biological chemical NBC production တွေညာဘက်မြင်နိုင်တဲ့ night vision တွေရဲ့ဒီနေရာအချက်ပေးစနစ်တွေနဲ့ဆက်သွယ်ရေးစနစ်တွေနီးဗျူဟာပိုင်းအချက်အလက်ဆက်သွယ်တာတွေအပြင်လက်နက်အသစ်အစမ်းတွေကိုပါထောက်ပံ့ပေးထားပါတယ်
IDZES Expanded System မှာဆိုလို့ရှိရင်တော့ IC4U လို့ခေါ်တဲ့ Interconnected Command Control Communication Computer Unit System တခုကနေပြီးတော့အဓိကထိန်းချုပ်ပေးထားတာပါ။အဲ့ဒီ System မှာ Fire Control System တွေ၊ဘုံရှာဖွေတဲ့စနစ်တွေနဲ့ Helmet မှာစစ်သားတွေရဲ့ကျန်းမာရေးအချက်အလက်တွေကိုဖော်ပြပြီးတော့သိရှိနိုင်မှာပါ။ Digital Map မှာစစ်သားတွေရဲ့လှုပ်ရှားနေတဲ့တည်နေရာတွေ၊ချင်းမိတ်ရဲ့တည်နေရာတွေဘုံဒီနေရာတွေရဲ့ရန်သူရဲ့ဒီနေရာတွေကိုပါကြည့်နိုင်မှာပါ IDZES ကနောက်ထပ်ထောက်ပံ့ပေးတဲ့လက်နက်တွေကတော့အစင်းမြင့်တဲ့လက်နက်တွေပါ HNK-G36 Assault Rifle HNK-AG-36 40mm Grenade Launcher HNK-5.56mm MG4 Light Machine Gun နဲ့ HNK-MP7 လို့ခေါ်တဲ့ကိုပိုင်ကာကွယ်ရေးအသုံးဆောင်တွေကိုပါထောက်ပံ့ပေးထားတာပါနောက်ထပ်အစင်းမြင့်တဲ့လက်နက်တစ်ခုအနေနဲ့ PZF3 လို့ခေါ်တဲ့တင်ငါခွဲတဲ့လောင်ချာကိုပါထောက်ပံ့ပေးထားတာပဲဖြစ်ပါတယ်။ IDZES ကစစ်သားတွေကဂရုတင်းထဲမှာပဲဖြစ်ဖြစ်ရှုပ်ထွေးတဲ့မြို့တွေမှာပဲဖြစ်ဖြစ် Micro UAVs လို့ခေါ်တဲ့ drone အသေးစားလေးကိုလွှတ်တင်ပြီးတော့ GPS system နဲ့လမ်းကြောင်းတွေကိုဖန်တီးလို့ရမှာပါ။ UK ရဲ့ Fix System Whistle Face လို့ခေါ်တဲ့ Future Infinity ဆိုတဲ့ technology က UK Ministry of DefenseProcurement Agency ရဲ့အောက်မှာစံသက်တည်ထွင်ခဲ့တာပါ Face System ကတော့စစ်သားတွေအတွက်အကောင်းဆုံးပတ်ဝန်းကျင်အခြေအနေကိုလေ့လာနိုင်တာရဲ့ကြော်ဖြတ်နိုင်မှုရေကိုအဓိကဖန်တီးပေးထားတာပါ Face မှာ C4I လို့ခေါ်တဲ့ Command Control Communication Computer and Intelligence လို့ခေါ်တဲ့ System တွေလက်နက်တွေရဲ့မြင်ကွင်းဖန်တီးပေးနိုင်တာတွေရွေးလျားမှုတွေအတွက်လမ်းညွှန်တွေနဲ့ပစ္စည်းတွေရဲ့အရွယ်အစားအလေးချိန်တွေကိုရှော့ချပေးထားတာတွေကစပိုင်ဆာအတွက်အဝတ်အစားတွေ body armor တွေနဲ့ tactical sight လှုပ်ရှားမှုတွေကိုသင်တန်းပေးထားတာပါ Fit စစ်သားတွေဟာ radio system နဲ့ဆက်သွယ်နိုင်ကြပြီးတော့ဆက်သွယ်ရေးတက်တောက်သွားတဲ့အခါမျိုးဥပမာတောင်ကြားတဲ့နှိုင်းကောင်းတဲ့လို့ဝင်တဲ့အခါမှာအတန်းအချက်ပေးစနစ်ကဌာနချုပ်ရဲ့ drone system ကနေလိုအပ်တဲ့အချက်အလက်တွေကိုစစ်သားရဲ့ helmet display ကနေပြီးတော့ကြည့်ရှုနိုင်မှာဖြစ်ပါတယ်။လက်မှတ်ပတ်ထားတဲ့နိုင်ကနေတဆင့်မြေပုံအချက်အလက်တွေကို GPS နဲ့လည်းကြည့်ရှုနိုင်မှာပါ။ Helmet ခေါင်းဆောင်မှာပါရှိတဲ့ site ကတနက်ပြတဲ့နေရာမှာရန်သူရဲ့နေရာကိုအကာအကွယ်နောက်မှာဆိုလို့ရှိရင် infrared radar ကိုသုံးပြီးတော့အကွာအဝေးကိုခန့်မှန်းနိုင်မှာပါ။စစ်သားတွေရဲ့အဝေးအစားဟာ radar မှာမပေါ်အောင်ရင် infrared နဲ့ကြည့်လို့မမြင်နိုင်အောင်ရင်ဖန်တီးထားပြီးတော့အပူချိန်ကိုလည်းထိန်းချုပ်လို့ရပါတယ်။အဝေးမှာရှိနေတဲ့ပစ္စည်းတွေကိုချိတ်ဆက်တဲ့နေရာမှာကျိုးနဲ့ဆက်သွယ်တာတွေရဲ့လူတူပါရလက်နဲ့ဆက်သွယ်တာတွေကိုလည်းလုပ်ထားပါတယ်။ Helmet က display မှာဆိုလို့ရှိရင်တော့စစ်မြေပြင်ရဲ့အနေအထားဝတ်ဆင်ထားတဲ့စစ်သားရဲ့ဒီနေရာနဲ့အနီးနားကတင်းမိတ်တွေရဲ့ဒီနေရာအထောက်ပံ့ပစ္စည်းတွေရဲ့နေရာတွေနဲ့ရန်သူရဲ့ဒီနေရာတွေကိုပါမြင်နိုင်မှာပါ။ Fit စစ်သားတွေက nuclear သတိပေးအချက်အလက်တွေကိုလည်း radio system ကနေတဆင့်သိရှိနိုင်မှာပဲဖြစ်ပါတယ်။တရုတ်ရဲ့ exoskeleton whistle နောက်ဆုံးတစ်ခုအနေနဲ့တရုတ်ရဲ့ exoskeleton လို့ခေါ်တဲ့စစ်ဝတ်ဆုံအကြောင်းကိုပြောပြပေးပါမယ်။တရုတ်နိုင်ငံရဲ့ exoskeleton နည်းပညာဟာ American US 4ရဲ့ exoskeleton လိုပါပဲ။ဒါပေမဲ့တရုတ်ကတော့ပို့ပြီးတော့အဆင်မြင်လာအောင်ပါ။ဘယ်လိုမျိုးအသုံးပြုထားတာလဲဆိုတော့လူကိုဆက်ယုံနဲ့တွဲဆက်ထားတာမျိုးဖန်တီးထားတာပါ။ exoskeleton နဲ့ဆိုရင်ပစ္စည်းတွေကိုလူရဲ့အာ၅ပုံတစ်ပုံပဲအသုံးပြုရမှာပါ။ဥပမာ100 kg ပစ္စည်းတစ်ခုကိုသယ်မယ်ဆိုလို့ရှိရင်လူရဲ့အားနဲ့20 kg ပဲသယ်ရတယ်လို့မျိုးဖန်တီးထားတာဖြစ်ပါတယ်။ battery system တစ်ခုနဲ့ထောက်ပံ့ပေးထားမှာဖြစ်ပြီးတော့လမ်းလျှောက်မယ်ဆိုလို့ရှိရင် 20 km ကိုတနာရီကို 4.5 km နှုန်းနဲ့လျှောက်နိုင်မှာပဲဖြစ်ပါတယ်။စန်းစားအနေနဲ့ physiological နဲ့ biological စန်းစားပါဝင်မှာပါ။လူရဲ့ကြက်သားကနေဝေဆုံကိုထိန်းချုပ်ပေးတဲ့စနစ်တွေကျောမှာ processor နဲ့ computer စနစ်တွေပါဝင်ပါတယ်။ helmet မှာဆိုလို့ရှိရင်တော့ကြည်ကာနိုင်တဲ့အမှန်လေးပါဝင်မှာပါ။ helmet ကပေါ့ပေါ့ပါပါလေးပဲမြင်ကြည်ကာနိုင်ပြီးတော့ helmet ဝတ်ထားလို့လေးပင်နာမျိုးလည်းရှိမှာမဟုတ်ပါဘူး။ဒူးကောင်းမှာတွေ့ဆက်ထားတဲ့ exoskeleton အဆက်ကလေကားတက်တဲ့နေရာမှာလဲလူအားကိုတိတ်ပြီးတော့အသုံးပြုစရာမလိုဘဲနဲ့လေရင်လေကားလိုမျိုးအထက်တရာကိုအေးအေးဆေးဆေးတက်နိုင်မှာပါ။တရုတ်ရဲ့ exoskeleton ဝတ်ဆောင်ဟာအဆင့်မြင့်တင်မှုတွေအဆက်မပြတ်ပြုတ်လုလာပြီးတော့နောက်ပိုင်းမှာ Iron Man ဝတ်ဆောင်လိုမျိုးအထိအဆင့်မြင့်လာပြီးလေပေါ်ပြန်နိုင်တာတွေအထိတောင်တီထွင်သွားအောင်မယ်လို့သိရပါတယ်။လက်ရှိ exoskeleton ဝတ်ဆောင်မှာတော့ US4 ကလို system ပဲပါနိုင်အောင်ပါပိတ်မကြခင်နှစ်တွေမှာဆက်ရုပ်တွေနဲ့ပဲတိုက်ကြတော့မှလားဆိုတာကတော့မေးစရာမေးခွန်းတစ်ခုဖြစ်လာတော့မှာပါအခုပြောပြပေးသွားတဲ့အကြောင်းအရာလေးတွေဟာကမ္ဘာပေါ်မှာရှိတဲ့စစ်တပ်တွေရဲ့အမိုက်စားဝတ်ဆောင်တွေအကြောင်းပဲဖြစ်ပါတယ်မြန်မာ platform ပရိသတ်တွေကိုအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုအပတ်စဉ်တင်ဆက်ပေးမှာမလို့မြန်မာ platform ကိုလည်း CFS လေးလုံထားပေးကြဖို့ပြောချင်ပါတယ်အားပေးကြတဲ့လူတိုင်းကိုကျေးဇူးအထူးပင်တင်ရှိပါတယ်ရှင်